Hello, ladies and gentlemen. My name is Juan Fuculo, again from Santo Domingo. She was joined by locally. The other subject is JSON file. Due to this JSON file, users with JSON file, yani JSON data will be in a lamp at a papier general war, TV radio, land take it. JSON file will find get content and library, yala content on JSON to go low right. JSON to go low will be in papier, did I allow, did a busy tail right. Okay, ဒီတင်္ဂနာမှာတော့ကျွန်တော်က tier data တွေမှာကျွန်တော် user table အတွက် data ပါတယ် user table အတွက် data မှာ user အားလုံးပဲเนาะ user မှာလည်းကျွန်တော်ဖန်တီးခဲ့တာက user တစ်ယောက်ကနေ master user ဖြစ်တဲ့ wine focular id 1ပြီးရင်၎င်း wine focular id 1က creator သူဖန်တီးလိုက်တဲ့ဘသူ့ကိုလဲမောင်မောင်ဖန်တီးလိုက်တဲ့ id 2ဆိုရဲ user ပေါ့เนาะ creator 1เนาะဘသူ့လဲ1ဆိုရဲ id ကမောင်မောင် wine focular မှာရှိရတယ်နော်အဲ1ကဖန်တီးတာပေါ့ဒီမှာလဲကျွန်တော် 1 focular ပဲဖန်တီးတာထွန်းထွန်း1 wine focular ပဲဖန်တီးတာစုစုဒီမှာကျတော့ကျွန်တော် id 2ကဖန်တီးတယ် michael ဆိုရဲ user id 5နဲ့အဲ id 2ကကျတော့မောင်မောင်လေနော်အဲမောင်မောင်ဖန်တီးတာပေါ့ id 2ကဒီမှာကျတော့အောက်မှာ id 3ကဖန်တီးတာ3ကကျတော့ထွန်းထွန်းရဲ့ id အဲ့တော့ထွန်းထွန်းကဖန်တီးတာချောင်းချောင်းနဲ့ထွန်းထွန်းကဖန်တီးတဲ့ jelly နဲ့ထွန်းထွန်းကဖန်တီးတဲ့ jackie chan နဲ့နော်အဲ့လိုပဲ id 4မှာစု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 ကဖန်တီးတယ် iron man နဲ့ id 4တော့မှာစုစုကပြီးတော့စုစုကဖန်တီးတဲ့ Batman ID 12ပြီးတော့4ဆိုတဲ့ ID ပိုင်ဆိုင်ထားတဲ့စုစုကဖန်တီးတဲ့ Superman 13လို့ရှိတယ်အဲ့လိုပဲကျွန်တော်တို့ကဘာရည်ရှိလဲဒီဘက်က live subject တွေရှိမယ် subject တွေ HTML CSS HTML5 CSS တွေစသဖြင့် subject တွေပဲရှိမယ်ပြီးရင်ကျွန်တော်တို့ကအဲ့ဒီမှာ tutorial တွေပဲလဲကျွန်တော်တို့မှာရှိမယ် tutorial တွေပဲအဲ့လိုပဲကျွန်တော်တို့မှာကျွန်တော် tutorial view ဆိုတဲ့ table ရှိမယ်ဘလို့ချိတ်ဆက်နေလဲဆိုတော့ကျွန်တော်တို့ရဲ့အဲ့ဒီ user name တွေမှာ id ရှိတယ်အဲ့ဒီ id ရှိတဲ့ user တိုင်းကအဲ့ဒီက tutorial တွေကိုဖန်တီးခွင့်ရှိတယ်ဟုတ်ပြီနော်ဖန်လဲဖန်တီးလိုက်တာမှာ create by 2ဆိုတော့သူက html1 ဆိုတဲ့ title 1နဲ့ကောင်ကိုဖန်ဟို title 1ကိုဖန်တီးထားတယ်ပြီးရင်ကျွန်တော်က2 create by 2ဆိုတာကတော့ဒီ user ကိုပဲပြန်ပြောရလိမ့်နော်ဒီ user id ကိုလှန်ချုံထားတာဒီမှာ user id ကကျွန်တော်တို့က local key ဆိုရင်ဒီဘက်ကကျွန်တော်တို့ကအဲ့ဒီ create by ကတော့ foreign key ပေါ့အဲ့တော့ foreign key ရှိတဲ့ 2 ဆိုပြီးတော့အဲ့ဒီ user table ရဲ့ဒီ id နဲ့ user id နဲ့အဲ့ဒီဘက်က tutorial ရဲ့ table က create by id နဲ့လာချိတ်တယ် create by free နဲ့လာချိတ်တယ်ပေါ့နော်ချိန်ပြီးတော့အဲ user id 2ကဖန်တီးခဲ့တဲ့သင်ခန်းစာတွေ user id 3ကဖန်တီးခဲ့တဲ့သင်ခန်းစာတွေအဲ့လိုပဲ user id 4 5 6 7 8ဆိုစသဖြင့်ဖန်တီးခဲ့တဲ့သင်ခန်းစာတွေအားလုံးမိတ်ဆွေတို့တွေ့ရလိမ့်မယ် user id 6အဲ့တော့ဒီမှာရှိတဲ့ user တယောက်ချင်းစီရဆေးရတွေပေါ့သူတို့ဖန်တီးခဲ့တဲ့သင်ခန်းစာတွေဒီဘက်မှာရှိနေတယ်ဟုတ်ပြီနော်အဲ့လိုပဲကျွန်တော်တို့က head ဒီ tutorial table နဲ့ဒီ subject table ကိုကြည့်မယ်ဆိုရင် subject table ကနေကျင် subject table ရဲ့ id က local key ဖြစ်ပြီးတော့ foreign key ကကျွန်တော်တို့ကအဲ့ဒီ tutorial table က subject id ဖြစ်တယ်ဟုတ်မလား subject id 1 2 3 4 5စသဖြင့်တွေ့လိမ့်မယ်မိတ်ဆွေတို့ subject id 2ရယ်နော်အဲ့ subject id ကြီးအများကြီးဖန်တီးထားမယ်အဲ့ဒါကလည်းချိတ်ဆက်နေတယ်ဘယ်လိုချိတ်ဆက်လဲ subject ရဲ့ table က id ကအဲ့ဒီ tutorial table က subject id နဲ့လာချိတ်ဆက်ထားတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဘာရှိလဲဆိုတော့ tutorial viewtutorial view ကကြတော့ hori tutorial table နဲ့လမ်းချိန်ထားတယ် tutorial id 1ကိုကြည့်တဲ့လူအရေတော့ဘယ်နှယောက်လဲဆိုတော့ကျွန်တော်ဒီမှာတစ်ချက်ပြရတာအဲ့လိုပဲ tutorial id 2ကိုကြည့်တဲ့လူအရေတော့ဘယ်နှယောက်လဲဆိုတာဟဲ့ second row မှာပြရတာအဲ့ဒီတိုင်းမှာပဲ tutorial id 3ကိုကြည့်တဲ့လူအရေတော့ဘယ်နှယောက်လဲဆိုတာကိုပြရတာကြည့်တဲ့လူအရေတော့မှာကျွန်တော်အမျိုးအစားနှစ်မျိုးနဲ့ထည့်သွင်းခဲ့တယ် static view နဲ့ unique view ဆိုပြီးတော့အခုကျွန်တော်တို့ကတွားချိန်တော့မယ်ဘယ်လိုချိန်တော့မလဲဆိုတော့ user id 1ရှိတဲ့ wifi cooler ဖန်တီးခဲ့တော့ user များကိုကျွန်တော်နံပါတ်1ယူမယ်ဟုတ်ပြီနော်အဲ့တော့ user id 1ရှိတဲ့ wifi cooler ဖန်တီးခဲ့တဲ့ user များဆိုတော့ဒီ user ရဲ့ harry user ရဲ့ harry user ဆိုပြီး3ယောက်ရလာမယ်ပြီးရင်၎င်း user id 1ရှိတဲ့ wifi cooler ဖန်တီးခဲ့တော့ user များကဖန်တီးခဲ့တော့ harry tutorial အားလုံးကိုယူမယ်အဲ့ဒါဆိုရင် id 2ဖန်တီးခဲ့တဲ့ tutorial တွေအားလုံးဒီမှာ create မှာ id 2ရှိတဲ့ tutorial တွေအားလုံးအဲ့လိုပဲထွန်းထွန်းအတွက်ဆိုရင် create by မှာ id 3ရှိတဲ့ tutorial တွေအားလုံးပြီးရင်ဒီဘက်ကစုစုအတွက်ဆိုရင် create by မှာ id 4ဒီဘက်က id 4ရ4လေနော် local ရ foreign ရ create foreign key ရ create by ဒီဘက်က create by fee မှာကြတော့ id 4ရှိရဲ့ tutorial တွေအားလုံးအားရအားလုံးကိုယူမယ်အဲ့ဒီအပြင်၎င်း tutorial တွေအားလုံးကိုကြည့်ရှုတဲ့လူအရေးအတွက်စုစုပေါင်းအောင်လည်းကျွန်တော်တို့ယူမယ်ဥပမာဆိုထွန်းထွန်းဖန်တီးခဲ့တဲ့
ဒုတိယတစ်ခုကတော့မောင်ဖန်တီးခဲ့တဲ့ကျူတူတွေအားလုံးကိုပေါင်းလိုက်မယ်ပြီးရင်၎င်းကျူတူတွေကိုကြည့်တဲ့အရေအတွက်မောင်မောင်ဖန်တီးခဲ့တဲ့ကျူတူတွေအများကြီးပဲလေအခု20ရှိရ ID 1ကနေ20အထိကျွန်တော်တို့ဖန်တီးခဲ့ရတယ်နော်အဲ့ဒီအတွင်းမှာကြည့်တဲ့လူဆိုတော့ဒီ ID 1ကနေပြီးတော့20အထိကိုကြည့်ရတဲ့အရေအတွက်စုစုပေါင်းကျွန်တော်တို့ကြည့်ရမယ် static view စုစုပေါင်းနဲ့ unit view စုစုပေါင်းအဲ့တော့ကျွန်တော် table 4ခုကိုတစ်ပြိုင်တည်းလန့်ချိန်မယ်ပြီးရင်ကျွန်တော်အဲ့ဒါလည်းမကအောင်ဟိတ် subject ID ကိုအသုံးပြုပြီးတော့ဒီဘက်ကဆိုကျွန်တော်တို့အခု local key လုပ်လိုက်မယ်ဆိုရင်ဒီဘက်က foreign key ဖြစ်သွားပြီပေါ့ ID ကိုလှမ်းကြည့်ပြီးတော့ဘာလုပ်လိုက်မလဲဆိုတော့ subject name တွေပါဆွဲဦးမယ်အဲ့တော့ table 4ခုလုံးဆွဲဦးမယ် user တယောက်ကဖန်တီးခဲ့တော့ user တွေအားလုံးကိုယူမယ်ပြန်ပြောက်ကဖန်တီးခဲ့ user အားလုံးက wifi ကဖန်တီးရ3ယောက်ရှိရယ်မောင်မောင်ကဖန်တီးရ3ယောက်ရှိရယ်စုစုကဖန်တီးရ3ယောက်ထွန်းထွန်းကဖန်တီးရ3ယောက်တော့ပေါ့တယောက်စီကိုတစ်ဖွဲ့စီကိုယူမယ်ယူပြီးတော့၎င်းဖွဲ့ဖန်တီးခဲ့တဲ့တယောက်ချင်းစီရယ်တင်ကန်းသားတွေကိုယူမယ်အဲ့တင်ကန်းသားတွေကိုကြည့်ရှုရလူပြီးအရေးအတွက်စုစုပေါင်းအောင်ယူမယ်တစ်ပြိုင်တည်းမှာကျွန်တော်တို့သူတို့ရဲ့ဘုရားကိုလိုက်မှာပါလေအာ subject ကိုလည်းလမ်းယူအောင်မယ်အဲ့တစ်ခုစီကျူတူရဲ့တစ်ခုချင်းတည်းရဲ့ subject ကိုနော်အဲ့တော့ကျွန်တော်တို့ကလက်တွေဒီမှာအလုပ်တော့လုပ်ကြမယ်โอเคပထမဆုံးအနေနဲ့ကျွန်တော်တို့ကဒီရင်ရေးခဲ့တဲ့ code တွေကိုတစ်ချက်ပြန်ဖြတ်လိုက်မယ်ရေးခဲ့တဲ့ code တွေကိုတစ်ချက်ပြန်ဖြတ်ဒီ error ဒီဘက်ကလေးတော့ကျွန်တော်ခြံထားခဲ့မယ်အဲ့တော့ကျွန်တော်မိတ်ဆွေတို့ပထမဆုံးတစ်ဆင့်တင်ပေးမယ်ပြီးရင်နောက်တစ်ဆင့်တင်ပေးမယ်နောက်တစ်ဆင့်တင်ပေးမယ်3ဆင့်ကျွန်တော်တို့အလုပ်4ဆင့်အလုပ်လုပ်သွားမယ်နော်ပြီးကြမှာနောက်ဆုံးအဆင့်ကျရင်အဲ3ဆင့်လုပ်ပြီးနောက်ဆုံးအဆင့်4ဆင့်မြောက်ကျရင်ကျွန်တော်တို့ share အလုပ်လုပ်မယ်နော်အားလုံးမှတ်တာအဲ့ဒီ debit connection နဲ့ error ဒီဘက်ကတော့ကျွန်တော်တို့တိဆောက်ခဲ့ဘူးလားဟုတ်ရှိလေတိဆောက်ခဲ့ရမိတ်ဆွေတွေသိပြီးသားလေနော်အခုကျွန်တော် select လမ်းမှတ်မယ် user တယောက်ကဖန်တီးခဲ့တော့ sorry ပြောလာနေတာ user တယောက်ကဖန်တီးခဲ့တဲ့ဥပမာပေါ့ user ID ကိုပေးလိုက်ရင်၎င်း user ဖန်တီးခဲ့တဲ့အောက်က set user တွေကိုတစ်ချက်ပေါ်ပြပေးမယ်အဲ့တော့ကျွန်တော် query ရေးမယ်ဆိုတော့ query slash အားလုံးကို slash မှတ်မယ်ဘယ်ကနေလဲ from ဘယ် oh sorry slash ဘာတန်မှုတွေကို slash မှတ်မှာလဲကျွန်တော်ကနံပါတ်1က user တွေကို slash မှတ်မှာ ur.name ဘယ်ကနေလဲကျွန်တော် ur.name သူ့ဘာအနေနဲ့ slash မှတ်မှာလဲဆိုတော့ as ကဲအနေနဲ့ select မှတ်မယ်။ဘာအနေနဲ့လဲဆိုတော့ user name အနေနဲ့ user name အနေနဲ့ဒါကို alias ဆင်လုပ်တယ်လို့မျိုးဆိုရခေါ်ရနော်။အဲ့တော့ကျွန်တော်တို့က select from တော့ကျွန်တော်ရပြီ။ဒါကအောက်ကိုမချထားလို့အရောက်မပြောင်းလို့ကျွန်တော်အန်ဟုတ်ပြီနော်။ပြီးရင်၎င်းရဲ့ user ID ကိုကျွန်တော်တို့ယူမယ် x ဆိုပြီးတော့ usr user id ဟုတ်ပြီနော်။အဲ့ဒါဘယ်ကနေ select မှတ်မှာလဲဆို from ဆိုပြီးတော့ကျွန်တော်တို့ကဘယ် table ရလဲ။အဲ့ဒီကျွန်တော် user table ရ select မှတ်မှာ usrs နော်ဟုတ်ပြီနော်။အဲ့တော့ usc က user x ဆိုပြီး ur လို့ပေးလိုက်မယ်အဲ့တော့မိတ်ဆွေတို့ဒီ ur ကဘာလို့ပြောရလဲသိသွားတယ်ဒီမှာ x user လို့ပြောလိုက်တဲ့အတွက်ကြောင့်ဟုတ်ပြီနော်အာ user table ကို x user ဖြစ် select မှတ်မယ်အဲ့ဒါဆိုကျွန်တော်တို့ဘာကြံလေးလဲကြံလေးတဲ့ကြောင့် user တွေရလာမယ်အဲ့အချိန်ဆိုကျွန်တော်တို့ကနော်ဒီမှာလာပြီးတော့မှတ်လိုက်တဲ့အခါကျရင်ဟော comma လေး sorry မှာကြောင့် comma မခံရဘူးလေနော် user တွေနဲ့မှတ်လိုက်ရင်ဒီမှာ user အားလုံးရလာပြီ user name ရော user id ရောအဲ့အချိန်မှာကျွန်တော်တို့ဘာကို select လက်မှတ်မလဲဆိုတော့အဲ့ဒီ user တယောက်ချင်းစီဖန်တီးခဲ့တဲ့ hori tutorial ရဲ့ကိုကျွန်တော်တို့ select လက်မှတ်select လက်မှတ်မှာနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကပါလဲဆိုတော့ tutu ကို tutu.tutu ရဲ့အရေးအတော့ကိုပဲအရင်ဆုံးကြည့်လိုက်မယ်ကျွန်တော်တို့ count ကောင်းပြီးရင်ကျွန်တော်က tutu ကို tutu.id ကိုရေးတွက်မယ်ပြီးရင်ကျွန်တော်ကဘာအနေနဲ့ထားမလို့ x ဘာအနေနဲ့ဆိုတော့ tutu ရဲ့ total tutu ကို i ရဲ့ tutu ရဲ့အဲ့ဒါဘယ်လိုဖြောင်းမလဲဆိုတော့ကျွန်တော်က user ရဲ့အားလုံးကို select မှတ်တယ် user တယောက်ဖန်တီးခဲ့တော့ user အားလုံးကို select မှတ်တယ်တယောက်ဖန်တီးခဲ့တော့လို့တော့မပြောသေးဘူးနောက်ပိုင်းမှာကျွန်တော်တို့ဒီအောက်မှာလာပြောပါမယ်နော်အဲ့တယောက်ဖန်တီးခဲ့တဲ့user တွေအားလုံးကို select မှတ်မယ်၎င်း user တွေဖန်တီးခဲ့တဲ့ tutorial ကို select မှတ်တယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်ကလာပြီးတော့ဘယ်ကနေ select မှတ်မှာလဲဆိုတော့ဘယ် table နဲ့ဘယ် table join မို့လို့ပြီးလဲအခုက user table နဲ့ကျွန်တော်တို့ကနောက်ထပ် table တစ်ခုတုံးမှာ head tutorial table လေးနော်အဲ့တော့ကျွန်တော်ဒီမှာလာပြီးပါပြောလိုက်အောင်နေမယ်လေ join join ဘာနဲ့ join မှာလဲကျွန်တော်က tutorial tutorial table နဲ့ join မှာ s ပါတယ် tutorial table ကိုဘာလို့ထားမအောင် tutu လို့ကျွန်တော်ထားမှာနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာလုပ်လိုက်တာလဲ user table နဲ့ tutorial table ကို join လိုက်ပြီအဲ့ဒီ tutorial ဆိုတာဘာကိုပြောရလဲကျွန်တော်အောက်က tutorial table ကိုပြောတာ join join နော်ကျွန်တော်ကစလုံးပေါင်းမှားတယ်လို့ဟုတ်ပြီနော် slash username user id ပြီးရင် tutorial account username နဲ့ user id ကဘယ်အရာမှာလဲကျွန်တော် user ကို x user လို့ပြောထားတယ်ဟုတ်တယ်နော် user table ကိုအဲ့လိုပဲဒီ tutorial ကဘယ်အရာမှာအောင် tutorial table က tutorial လို့ကျွန်တော်တို့ alien ဆင်းလောက်ထားရတယ်နော်ပြီးမှကျွန်တော်ဘာလုပ်လိုက်ရမှာမလဲ sorry join ပြီးတော့ on ဘာအချိန်ဒီမှာကျွန်တော်အလုပ်လုပ်ပါလဲဘာအချိန်မှာအလုပ်လုပ်မယ်ဆိုတော့ any user တယောက်ချင်းစီအဆုံးကလို wifi cooler ဖန်တီးခဲ့တဲ့ user 3ယောက်ကိုကျွန်တော်တို့ယူပြီးပေါ့၎င်း user တယောက်ချင်းစီရဲ့ ID ကိုကျွန်တော်တို့ယူမယ်အဲ့ဒီ ID က head created by ID နဲ့ယူတဲ့တန်ဖိုးအားလုံးကိုပေါင်းပြင်မယ် created by 2ရှိတဲ့တန်ဖိုးအားလုံးပေါင်းမယ်ပြီးရင်ဟဲ့မှာဆိုကျွန်တော်ထွန်းထွန်းအတွက်ဆိုရင် created by 3ရှိတဲ့တန်ဖိုးအားလုံးပေါင်းအောင်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့ ur.id equal ဘာနဲ့တူတဲ့ခါကြရင်လဲအဲ့ဒီ tutorial table က create by နဲ့အဲ့တော့ tutorial table alias name ကတော့ tutorial လေးနော်အဲ့တော့ tutu ကို tutu.
CIED created by နဲ့ကျွန်တော်တို့ join လိုက်မယ်ဟုတ်ပြီနော် created by ဟုတ်ပြီပြီးတော့ကျွန်တော်ဘယ်အချိန်နေမှာလဲ where ဒီ user တွေအတွက်ကျွန်တော်တို့ define ပြန်လုပ်တော့မယ်အဲ့ဒီ user တွေဘယ်လိုဖန်တီးခဲ့တာလဲအဲ့ဒါကိုကျွန်တော်တစ်ချက်ပြောမယ် you are .CIED dewa creator ထဲနဲ့ကျွန်တော်နာမည်ပေးခဲ့တာ user .creator equal wifocula1 လေး1ဖြစ်တဲ့နေရာမှာတော့เนาะဟုတ်ပြီနော်ပြီးမှကျွန်တော်တို့ကဟဲ့ဒီ tutorial တွေပဲမှတ်တဲ့အခါကျရင်အုပ်စုကဘာနဲ့ဖွင့်မအောင်ကျွန်တော်တို့ကအားလုံးကိုရေးချင်တာအဲ့တော့အုပ်စုဖွင့်လို့ရတယ်ကောင်ကျွန်တော်တို့မပေးဘူး ID နဲ့ပဲအုပ်စုဖွင့်ခိုင်းမယ် ID ကunit ဖြစ်တဲ့တစ်ခုစီပဲတကယ်လို့ကျွန်တော်တို့က subject နဲ့အုပ်စုဖွင့်မယ်ဆိုရင်တအုပ်စုလုံးတစ်ပြုံနဲ့ယူရမယ်အခုကျွန်တော်တစ်ပြုံနဲ့မယူခိုင်းနေဘူးလीเนาะအဲ့တော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ကအုပ်စုဖွင့်မယ်ဆိုတော့ GRUB group by ဆိုပြီးတော့ပါ ID ရဲ့ dut.tutor.id နဲ့အုပ်စုဖွင့်လိုက်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အဖြေရလာပြီ user.id x user id ဒီမှာကျွန်တော်ဒီကောင်မှားနော် user_id ဖြစ်အဲဒါကြောင့်အယောင်နေမပြောင်းပါဘူးလို့စဉ်းစားဒါလေးရအယောင်ပြောင်းအောင်ပါလေနော် okay get အဲ့ဒါဒါရပြီရရင်ကျွန်တော်ဒီ slack ကိုတစ်ချက်တော့ကြည့်ကြည့်မယ် user name ရဲ့ user id ရဲ့ slack မှတ်တယ်ဘယ်တွေပဲရလဲ user တွေပဲရနေပြီးတော့ account တွေအားလုံးကို slack မှတ်တယ် tutorial တွေပဲရနေပြင်ဒီ user name နဲ့ account နဲ့ account ဖြစ်တဲ့ tutorial တွေပဲကို join နေဗာနဲ့ join နေဒီမှာကျွန်တော်ဟိုဘယ်အခြေအနေမှာ join လဲဆိုတော့ condition က user id နဲ့ tutorial created by id နဲ့တူမှာပြီးတော့အဲ့ဒီ user တန်ဖိုးတွေကိုဘယ်ရယူမှာလဲဆိုတော့ where creator 1ဖြစ်တဲ့နေရာယူမှာပြီးရင် group အုပ်စုဖွဲ့မှာဗာနဲ့အုပ်စုဖွဲ့မှာလဲဆိုတော့ tutorial နဲ့အုပ်စုဖွဲ့မှာအဲ့ဒီအခြေအနေကြောင့်ကျွန်တော်ဘာလုပ်လို့ရပြီလဲ result ကို mysql li query ဒါကတော့ကျွန်တော် basic query ကိုသင်နေတဲ့အတွက်ကြောင့်ကျွန်တော်က intermediate သင်ခန်းစာကျမှာအဲ့ဒီ intermediate သင်ခန်းစာကျမှာ base ကိုကျွန်တော်က pdo php data object နဲ့mysql li ကိုမှ procedure မဟုတ် style မဟုတ်ဖက်နဲ့ op style နဲ့လောက်တာကိုသင်ပြပါတယ်เนาะဒီသင်ခန်းစာတွေတော့ base ကိုဝယ်ရမှာဒါ4000ဒီ events သင်ခန်းစာ8000မဝယ်ခြင်းလည်းမဝယ်ရဲကျွန်တော် take you မဆိုင်ဘူးဟောသင်ခန်းစာရဲ့ဖြစ်ဖြစ်ဟုတ်တင်ယူတစ်ခုတကယ်ကောင်းခဲ့ပြီဆိုရင်အားလုံးကတန်တယ်အခုဒါလေးမိတ်ဆွေတို့ကျွန်တော်တခြားတော့ရှင်းပြရဲဒါပေမဲ့အသေးစိတ်တစ်ခုချင်းစီရှင်းပြရမိတ်ဆွေတို့တွေ့ကျင်နေဆိုရင်ကျွန်တော်ရဲ့ SQL database administrator course မှာတောင်းဝယ်ပြီးလေ့လာနော် okay okay အဲ့ဒါ database connection ဒါ PHP သင်ခန်းစာအတွက်ဆိုကျွန်တော်ရှေ့ပိုင်းမှာတင်ခဲ့တာနဲ့လုံလောက်ပြီးဒါတွေမပြတယ်မလို့ဘူးလေနော် okay ပြီးရင်ကျွန်တော် db connect လုပ်တယ် bay tempo ကို query ကို execute လုပ်မှလည်းဆိုကျွန်တော်ပုံမှန်တိဆောက်ခဲ့တယ် harry query ကို execute လုပ်မယ်ပြီးရင်ကျွန်တော်ဖြေရလာတာကိုချက်ချက်ကြည့်ကြည့်မယ် error debugger မှာ result ကိုလမ်းပေးပြီးဖြေထုတ်ခြင်းအားလုံးစုစုပေါင်းရလာတဲ့ဖြေကိုကျွန်တော်တို့ပေးလိမ့်မယ်အဲ့တော့ပြီးရင်တော့တစ်ချက်လုပ်ခြင်းစုစုပေါင်းရလာတဲ့ဖြေ120 3ယောက်ရှိတယ်3ယောက်ကိုတင်ခန်းစာပေါင်း120 row ပေါင်း120တွေ့ရတယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်အဖြေတစ်ခုချင်းစီထုတ်ကြည့်အောင်ပေ3ယောက်လဲဆိုတော့တရား for each နဲ့ razor x ဆိုပြီးတော့အဲ့လိုတော့ကျွန်တော် values လို့ပေးထားမယ် x ထည့် as ထည့်လဲခေါင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါနာမလို့ဘောနော်ပြီးမှအဲ့တခုချင်းတွေကို error debugger နဲ့ရလာတဲ့ looping ပတ်လို့ရလာတဲ့ demo တခုချင်းတွေကို error debugger နဲ့အဖြေထုတ်လိုက်မယ်ကျွန်တော် format ချတာက error debugger ကြီးလိုက်ရင်တင်ကန်းစာတွေကအများကြီးပဲအများကြီးဘာဖြစ်လို့ကျွန်တော်အများကြီးရလဲမောင်မောင်တယောက်တည်းအတွက်တင်ကန်းစာအများကြီးရတယ်ပြီးရင်ထွန်းထွန်းအတွက်တင်ကန်းစာတွေလာမယ်ပြီးရင်ကျွန်တော်ဘာလဲစုစုအတွက်တင်ကန်းစာလာမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအားလုံးအုပ်စုဖွဲ့တဲ့အခါမှာ ID နဲ့အုပ်စုပွားဖွဲ့လို့ ID က unit ဖြစ်နေတော့တခုချင်းစီလာတယ်အခုကျွန်တော်တို့က created by နဲ့အုပ်စုဖွဲ့ကြည့်အောင်အဲ့ဆိုရင် tutor.ced created by ဆိုပြီးတော့အုပ်စုဖွဲ့လိုက်မယ်ဒါဆိုတော့မိတ်ဆွေတို့အုပ်စု3စုပဲတွေ့ရမယ်နော်3စုပဲတွေ့ရမယ်မောင်မောင် user id 2ဖန်တီးခဲ့တဲ့ tutorial ဘောင်က40ရှိတယ်တွန်းတွန် user id 3ဖန်တီးခဲ့တဲ့ tutorial ဘောင်က40ရှိတယ်စုစု user id 4ဖန်တီးခဲ့တဲ့ tutorial ဘောင်က40ရှိတယ် okay အဲ့မှာကျွန်တော်ဘာလုပ်လို့ရလဲဆိုတော့မိတ်ဆွေတို့ကညကျွန်တော်ချိန်ကြည့်လိုက်အောင်ခုနှစ်မိနစ်လို့ရရပါတယ်နော်အဲ့တော့ economy ရှိရတဲ့ငါရ Okay အဲ့တော့ဒီအဆင့်မှာကျွန်တော်ခဏရည်မယ်ခဏရည်မယ်ဆိုတော့နောက်တစ်ဆင့်ကျမှကျွန်တော်လည်းအဆင့်တစ်ဆင့်ထပ်ပြင်မယ်ဘာလို့ခဏရည်မယ်ဆိုတော့အခုဒီတင်ကန်းစာရှိရတင်ကန်းစာလည်း join ရမှာ join တဲ့ခါတိုင်းရှိသွားမှာဆိုလို့နော်အဲ့တော့ဒီမှာလာကြည့်လိုက်ရင်တော့တခုစီတယောက်ချင်းစီရတင်ကန်းစာထွက်ပြီးခဲမိတ်ဆွေတို့က user id 1 create ခဲ့တဲ့လူမဟုတ်ပါဘူး user id 3 ကcreate ခဲ့တဲ့လူဆိုကြည့်ရင်ဒီမှာချောင်းချောင်းရဲ့ jelly ရဲ့ jackie chan ရဲ့ချောင်းချောင်းကတင်ကန်းစာ40ဖန်တီးတဲ့ jelly က20 jackie chan က20ပေါ့ဟုတ်ပြီနော်နောက်တင်ကန်းစာမှာကျွန်တော်စမ်းမယ်ရှိမှာကျွန်တော်တို့က tutorial ထဲမှာရှိတဲ့ tempo တွေအားလုံးဖြည့်ထုတ်ခဲ့ပြီးသွားပြီ။အခုကျတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ရလာတဲ့ tempo တွေအားလုံးကိုမှဒီလိုစစ်ကြည့်မယ်ကျွန်တော်ကတင်ကန်းစာ30အထက်ဆိုရင်သူ့ဆရာကြီးလို့ကျွန်တော်ပြောလိုက်မယ်။တင်ကန်းစာ30အောက်ဆိုရင်ဆရာပူစီလေးလို့ပြောလိုက်မယ်နော်။ Okay channel name တစ်ခုပေးတာပေါ့နော်။အဲ့တော့တင်ကန်းစာအစီအတော့ကျွန်တော်တို့စစ်မယ်။စစ်ပြီးတော့ဆရာမျိုးစာဖွဲ့မယ်ပေါ့။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ကအစီအတွက်ဆရာမယ်ဆိုဒီမှာလာစစ်လိုက်မယ်။ CASC case ဆိုပြီးတော့ကျွန်တော် case name 1 နဲ့ switch statement လို့ပဲတုံးပါလေနော်။ဒါမိတ်ဆွေတို့တကယ်တော့လွယ်လွယ်လေးလေး sequence ဟို sequence ဘာရက်ကဘာနဲ့တော့တူလဲဆိုတော့ဟိုလူစကားပြောရတယ်တူပဲ select ရွေးမယ်ဘယ်ကနေဘယ်ကိုရွေးမယ်ဘာညာဆိုအလွယ်လေးပြောရတာဒါအလွယ်ရဲ့ဘာရက်။ဒါမရသေးဘူး။ပြီးတော့ကျွန်တော်မတင်ခဲ့တယ်ပေါ့ while get operator တို့ကျွန်တော် foreign key တို့ primary key တို့
နောက်မေတို distinct keyword တို့ describe keyword စသဖြင့် MySQL နဲ့ပတ်သက်တာအကုန်လုံးသိကျင်နေဆိုကျွန်တော်ရဲ့ MySQL administrator ကိုမှသွားလေးလား case 1ဆိုပြီးတော့ကျွန်တော်ဘာကိုစစ်မှာလဲဆိုတော့အကယ်၍များဟာဒီကောက်ရေးတွက်လို့ရတယ် tutorial ID ကိုရေးတွက်လို့ရတဲ့တန်ဖိုးဒီတန်ဖိုးကိုပြောရ40လို့20လို့ပြောရနော်အဲ့တန်ဖိုးက less than or equal 30 30တို့မို့30အောင်ငယ်နေခဲ့တယ်ဆိုရင်တော့ကျွန်တော်တို့က done ဒါဆိုရင်ဘာလို့ဖြေထုတ်မလဲဆိုတော့၎င်း user ကိုကျွန်တော်တို့က ARMETUR amateur လို့ဖြေထုတ်လိုက်မယ်ဒါမှမဟုတ်ဘဲနဲ့ study မဟုတ် study မဟုတ်တာဒီတန်ဖိုးမမှန်ရပေါ့အဲ့ဒါဆိုကျွန်တော်တို့က GENIUS genius လို့အဖြေထုတ်လိုက်မယ်အဲ့မှာမှကျွန်တော်တို့ SP1 တော့အဆုံးသတ်လိုက်တော့ and အဲ့ဒါဒီ condition ကကျွန်တော်တို့နှစ်မျိုးရှိတယ်30အောင်ငယ်နိုင်တယ်30အောင်ငယ်ငယ်ကြီးရင်ကြီးဆိုတဲ့အခြေအနေရှိနိုင်တယ်ဒါမှမဟုတ်ငယ်ငယ်ဒါမှမဟုတ်ညီရင်ညီဆိုတဲ့အခြေအနေရှိနိုင်တယ်ဒါမှမဟုတ်30ထက်ကြီးမယ်ပေါ့အဲ့တော့ငယ်ငယ်နဲ့တုံမဟုတ်ညီရင် amateur အဖြေထုတ်ပေးမယ်တုံးတော့30ထက်ကြီးရင်တော့ genius ကိုဖြည့်တော်ဝင်မယ်ရလာအဖြေကိုကျွန်တော်က add ဆိုပြီးတော့ DEA teacher type ဆိုတဲ့ object ထဲမှာခဏထည့်ထားလိုက်မယ်ပြီးရင်တော့ဖြည့်ထုတ်ကြည့်လိုက်မယ်ကြည့်လိုက်ပြန်လာတက်နေပြီဘာဖြစ်လို့လဲကျွန်တော်တို့ဒီမှာလာပြီးတော့ဖြည့်ထုတ်တော့လေ comma မထည့်ခဲ့ဘူးဒီမှာ tutorial မှာ comma မထည့်ခဲ့ဘူး comma လေးလာထည့်ပေးလိုက်နော်ဒီနေရာမှာနော်ပြီးရင်တော့ပြန်အောင်တစ်ချက်လုပ်လိုက်ဒါဆိုရင်66ကတင်ကန်တာ40ရှိရတဲ့အတွက်ကြောင့် genius ချက်လျာကတင်ကန်တာ20ပဲရှိရတဲ့အတွက်ကြောင့် amateur jackie chan ကတင်ကန်တာ20ပဲရှိရတဲ့အတွက်ကြောင့် amateur လို့ဖြစ်သွားတာနော်အမှားတင်ကန်းတော့ကျွန်တော်မိတ်ဆွေတို့ထပ်တင်ပေးရမှာ left join နဲ့ right join အကြောင်းတင်ပေးရမယ်အဲ့တော့ဥပမာဆိုကြပါစို့ကျွန်တော်တို့ဒီမှာလာပြီးတော့ user တော့ရှိတာပြီနော် user တော့ရှိလာပြီ user မှာဘာမရှိဘူးလဲဆိုတော့ကျွန်တော်ကuser name ရှိတယ် creator ရှိတယ်ဟောနော် user မှာဘာမရှိဘူးလဲဆိုတော့နောက်တစ်ခုတစ်ကြုံဖန်တီးမယ် user တယောက်ထပ်ပြီး copy ကူးလိုက်မယ် copy ကူးပြီး user ကိုကျွန်တော်က superman sa tst test amman လို့ပြောလိုက်မယ် test man ဟောနော်ပြီးရင်ဒီမှာလည်းကျွန်တော် email မှာ tst amman test man လို့ပြောလိုက်မယ်သူ creator ကတော့ four ပဲကျွန်တော်ထားလိုက်မယ်ဟုတ်ပြီနော်အဲ့ဒါတော့မှ goal လို့တစ်ချက်နှိပ်လိုက်မယ် good အဲ့တော့ကျွန်တော်တို့မှ refresh ပြန်လုပ်လိုက်ရင်အမှ creator 4ဆိုတော့ဖန်တီးတဲ့လူကိုကျွန်တော်ဒီဘက်မှာလာပြောင်းကြည့်လိုက်မယ်ဟုတ်ပြီနော်မခရီတာ4လို့ပြောင်းကြည့်လိုက်မယ်4ဆိုရင်4ဖန်တီးခဲ့တဲ့လူတွေအားလုံးပြရမှာနော်အဲဆို Iron Man ရယ် Batman ရယ် Superman ရယ်ပြရတယ်ဘာရောမပြအောင်လဲကျွန်တော်တို့4ဖန်တီးခဲ့တဲ့ Testman ရောမပြအောင်ဖြစ်နေအဲ Testman ကိုဘာလို့မပြအောင်လဲဆိုတော့ Testman ကဖန်တီးခဲ့တော့ဒီမှာ user ID 14ကဖန်တီးခဲ့တော့ tutorial တခုမှမရှိဘူးမိတ်ဆွေတို့တခြားကြည့်ကြည့်မယ်ဆိုရင်နောက်ဆုံးကျွန်တော်တို့ဖန်တီးခဲ့တဲ့ user ကဘယ်လောက်ထိပဲရှိလဲဆို13ထိပဲရှိရဲ့ကျွန်တော်တို့ user ID 13ကဖန်တီးခဲ့တာပဲရှိခဲ့900ဘယ်လောက်အောင်ဖြစ်နေဆိုဘာလို့လို့လဲ why not walking okay ဒီမှာကျွန်တော်တစ်ချက်လာပြီးတော့ ID ကိုပြောင်းပြန်လုပ်လိုက်မယ်နော်နည်းနည်းအောက်ဘောကနေစမြင်အောင်လို့နော် okay get အဲ့ပြောင်းပြန်လုပ်လိုက်ဘောကနေစမြင်ရပြီ400ကနေစတာနော် 400က subject ID 20ဖြစ်ပြီးတော့ creator by ID က8တယ်နော် creator ID ကျွန်တော်တို့13ရှိတဲ့ကောင်လိုက်ရှာလိုက်အများဆုံးက13ထိပဲရှိရဲ့ creator ID creator ID 14ရှိတဲ့ကောင်ဖန်တီးတာမရှိဘူးကျိုးစားထည့်ကြအတိုင်းထည့်ထားရတယ်နော်အဲ့တော့ဘယ်ဘက်ကတေဘယ်မှာမရှိတဲ့တန်ဖိုးကိုဟဲ့ဒီညာဘက်တေဘယ်ကနေဆွဲမထုတ်ပေးတဲ့အတွက်ကြောင့်ဒီမှာမပြအောင်ဖြစ်နေတာဟုတ်နော်အဲ့ဒါကိုကျွန်တော်ကပြသေးခြင်းလေဆိုရင်ဟဲ့ဒီ join အစားကျွန်တော်က ref left join လို့လုပ်လိုက် left join ဆိုကျွန်တော်တို့ slam ပြီးဆက်လက်မှတ်တယ်ဟဲ့ဒီဘယ်ဘက်တေဘယ်ကျွန်တော်မူတည်ထားတဲ့ဒီဆိုတာတေဘယ်ကတန်ဖိုးမှာ testman ပါတယ်ဒါပေမဲ့ testman ဖန်တီးထားတဲ့တေဘယ်ကကျွန်တော်တို့လမ်း join နဲ့ tutorial မှာမရှိတော့လဲပဲဟဲ့ဒီ left value မှာပါရင် right value ကိုအဖြေပြပေးလိမ့်မယ် refresh လုပ်လိုက်ဒါဆိုရင်ကျွန်တော်14 testman တင်ကန်းတာတော့တခုမှမရှိဘူးတွေ့မလားတခုမှမရှိတော့ amateur လို့ပြနေတယ်အဲ့ဒါကို left join လို့ခေါ်တာပဲဟုတ်နော်ကျွန်တော်မူတည်ထားတဲ့ table ကနေပြီးတော့တန်ဖိုး table မှာတော့တန်ဖိုးရှိတယ်ဒီမှာ testman ရှိတယ်ဒါပေမဲ့ဟဲ့ဒီ clammy join တဲ့တန်ဖိုးမှာတော့ testman ဖန်တီးထားတဲ့တင်ကန်းသားလုံးဝမရှိဘူးမရှိတဲ့အတွက်ကြောင့်ဘယ်ဘက် table မှာရှိရညာဘက် table မှာမရှိဘူးဒါဆိုရင်ကျွန်တော်က left တန်ဖိုးမဖော်ပြဘူးမဖြစ်မနေဖော်ပြခြင်းကျွန်တော်ဘာသုံးရလဲ left join ကိုသုံးရတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်က right join ကိုလည်းတစ်ချက်သုံးကြည့်မယ်အခု condition ကတော့မိတ်ဆွေတို့ပေါ်ပါသွားပြီ user id 14နဲ့ဒီဘက်က user id 14ဖန်တီးခဲ့တဲ့တင်ကန်းသားမရှိတာပေါ့အခုကျွန်တော်ဒီမှာလာပြီးတစ်ခုထပ်ကူးကြည့်အောင်အပေါ်ဆုံးကနေပြီးတော့ဟုတ်ပြီနော်အဲ့တော့ copy ကူးလိုက်မယ်ပြီးတော့ဒီမှာလာပြီးတော့ user id 14ဆိုတော့ကျွန်တော် 15 လို့ပြောလိုက်မယ်နော် user id ဖန်တီးခဲ့တဲ့ assembly တင်ကန်းသား20လို့ကျွန်တော်ပြောလိုက်မယ် goal လို့တစ်ချက်ကြီးနှိပ်လိုက်ပြီအဲ့ဆိုရင်ကျွန်တော်တစ်ချက်ကြည့်ကြည့်အောင် user id ဘယ်လောက်ဖန်တီးခဲ့ရတယ်လဲဒီမှာ sorry user id creative by user id 15လို့ပြောလိုက်မယ်နော် 15 ဒီ subject id ကမပြောင်းလဲကျွန်တော် 20 ပဲထားလိုက်ကျွန်တော်နေရာမှားပြီးပြောင်းလိုက်လို့နော်အဲ့တော့ user id 15ဖန်တီးခဲ့တဲ့တင်ကန်းသား assembly တင်ကန်းသားလေအဲ့တော့ user id 15ဆိုတာရှိလားကျွန်တော်တို့ဒီမှာကြည့်ချင်းအများဆုံးက user id 14 ထိပဲရှိတာအဲ့တော့အခြေအနေရကြည့်မယ်ဆိုကျွန်တော်တို့က left ဒီဘက်မှာတန်ဖိုးမရှိဘူးဟုတ်တော့နော် left ဒီဘက်မှာတန်ဖိုးမရှိဘူး right ဒီဘက်မှာတန်ဖိုးရှိနေအဲ့ဆိုကျွန်တော်တို့ကအဖြေကမဖော်ပြဘူးဒီမှာ refresh လုပ်မဖော်ပြဘူးတန်ဖိုးကဖော်ပြသေးချင်းကျွန်တော် right join ကိုသုံးပြီးဖော်ပြလို့ရတယ်ဟုတ်ပြီနော် left ဒီဘက်မှာတန်ဖိုးမရှိဘူးဒီမှာ15မရှိဘူး user id 15
ဒါပေမဲ့ right table မှာတော့15ရှိတဲ့ user ID အဲ့တော့ကျွန်တော်ကဖော်ပြသေးခြင်းလေဆိုရင် right table ကတမိုးဖော်ပြသေးခြင်းဖြစ်တဲ့ကြောင့် right join နဲ့တစ်ချက်ဖော်ပြလိုက်ဒါဆိုတော့မိတ်ဆွေတို့တွေ့ရတဲ့အတိုင်းပဲဘာ table ဖော်ပြလဲကျွန်တော်တို့ဘာမှမဖော်ပြဘူးဖြစ်နေနော် Iron Man ရယ် Batman ရယ် Superman ရယ်အဲ့တော့ဘာအဲ့ဒါဘာဖြစ်လို့မဖော်ပြလဲဆိုတော့ user ID 4ကဖန်တီးခဲ့တဲ့ကောင်ဖြစ်ရမယ်ဟုတ်ပြီ4ကဖန်တီးခဲ့တဲ့ကောင်ပြီးရင်ကျွန်တော်တို့က right join ကိုပေါ်ထားတယ်တန်ဖိုးမရှိလေကျွန်တော်တို့ကထုတ်ခိုင်းမယ်ဆိုတော့ right join မှာကျင် created by 50ညာဘက်မှာတန်ဖိုးရှိရင်ဘယ်ဘက်မှာတန်ဖိုးမရှိတာနော်အဲ့တော့ဘယ်ဘက်မှာတန်ဖိုးမရှိရဆိုတော့ right join tutorial as tutorial ပြီးရင် on user id tutorial created by အဲ့တော့ right join မှာကျွန်တော်ရှိမယ်ဒီမှာအဖြေရထွက်အောင်မှာကျွန်တော်အဖြေမထွက်ဘူးဖြစ်နေတယ်အဲ့တော့ဘာကြောင့်အဖြေမထွက်လဲဆိုတော့14โอเคဘာကြောင့်တမိုးမရှိလဲဆိုတော့ကျွန်တော်တို့ဒီလိုတစ်ချက်လုပ်ကြည့်လိုက်မယ်ဘာလဲဆိုတော့ဒီဝဲ ID ရဲ့ကျွန်တော် group by ပေါ်ထားတာเนาะအဲ့တော့ကျွန်တော်ဒီဝဲတမိုးခဏဖြတ်လိုက်မယ်เนาะဝဲတမိုးခဏဖြတ်ပြီးမှ refresh လုပ်ရမယ် refresh လုပ်ရင်ကျွန်တော်မိတ်ဆွေကိုဘာရမလဲဆိုတော့ဟဲ့မှာအောက်ဆုံးကတမိုးလေးเนาะဒီဝဲကိုမဖြတ်သေးဘဲနဲ့ refresh လုပ်တဲ့တမိုးကဒီတမိုးဝဲရှိရမလားသုံးခုပဲအဲ့တော့ဝဲကိုကျွန်တော်ဖြတ်ပြီးတစ်ချက်လောက်ကြည့်ကြည့်လိုက်မယ်ဒီဝဲကိုတစ်ချက်ဖြတ်ပြီးတော့ကျွန်တော်တို့မှာအာ control s save ပြီးတော့တစ်ချက်လာကြည့်ကြည့်လိုက်ဒါဆိုရင်ကျွန်တော်ကညာဘက်ဒီမှာတမိုးမရှိတွေ့မလားဒါအောက်ဆုံးတစ်ခုကိုကြည့်လိုက်ဒါ tutorial idea 1 amateur user name လည်းမရှိဘူး idea လည်းမရှိဘူးဒါပေမဲ့ညာဘက်တံပိုးမှာတံပိုးဟိုဟိုးစာတော့ရှိနေပါလေတံပိုးတစ်ခုတော့ရှိနေတယ်ဘယ်ဘက်တံပိုးမှာအဲ့တံပိုးကိုဖန်တီးထားရအောင်မရှိတဲ့အတွက်ကြောင့်ကျွန်တော်ဘယ်လိုပြပြီးလဲဆိုတော့ဟဲ့တံပိုးကိုပြပြီးရနော်အဲ့တော့ user id မရှိဘူး tutorial ဒါပေမဲ့ tutorial ကကြတော့1ရှိရယ် amateur အစင်ပဲဖြစ်သွားဗီဒီယိုတစ်ခုပဲဘာကြောင့်လဲသူက user id 15လို့လာပြောနေတာကိုကျွန်တော်တို့မှာ15နဲ့ user id မှာမရှိတာဟုတ်တယ်မလားအဲဒါပေမဲ့ပြရတော့နည်းနည်းနှွေသေးကိုရှုပ်သွားမယ်အဲဒီအချိန်မှာတော့ကျွန်တော်တို့ကအားလုံးအပြည့်စုံရှိတယ်တော့ဟိုင်းနဲ့တိကျမှတ်လို့နေနော်မဖြစ်မနေတွေးကျင်နေဆိုရင်တော့မိတ်ဆွေတို့ဒီအားကိုဖြုတ်ပြီးပြပါတော့ဒါဆိုအကြောင်း right join ကိုတည်တည်ခြင်းလို့နေနော် right join ကတော့ညာဘက်ဒီမှာတမိုးရှိပြီးဘယ်ဘက်ဒီမှာတမိုးမရှိရင်လုံးလုံးတဲ့ပုံစံလေးနော်အဲနောက်တစ်ခါမှကျွန်တော်ဆက်မယ်โอเคဒီသင်္ကန်းတော့ကျွန်တော်တို့ကအားလုံးတွဲယူရမယ်အားလုံးတွဲယူမယ်ဆိုတော့ကျွန်တော်ဘယ်လိုလဲဆိုတော့၎င်း user ဖန်တီးခဲ့တဲ့သင်္ကန်းစာစုစုပေါင်း၎င်း user ဖန်တီးခဲ့တဲ့သင်္ကန်းစာတွေကိုကြည့်တော့လူ static view နဲ့ unit view အားလုံးနှိုင်းယူရမယ်ဟုတ်နော်အဲ့တော့ကျွန်တော်က static view နဲ့ unit view အားလုံးယူမယ်ဆိုတော့ဒီမှာလာပြီးအလွယ်တကူပဲမှတ်လိုက်ကျွန်တော်အောက်မှာလာမှတ်လိုက်ရအောင်နော်ဒါကောမာခံပြီးတော့ static view အားလုံး t view tutorial view dot ဆိုပြီးတော့ကျွန်တော်တို့က stdc static view တွေအားလုံးကိုယူမယ်ပြီးရင်ကျွန်တော်တို့ equal x ဆိုပြီးတော့ alien ဆင်လုပ်မယ်ဘာအနေနဲ့လဲဆိုတော့ tod ရဲ့ static view လို့ပဲပြောလိုက်မယ်နော် tod ရဲ့ total stdc static view လို့ပြောလိုက်မယ်နော်ပြီးရင်ကျွန်တော်က comma ခံမယ် tv ရဲ့ပြီးတော့ dynamic view ဖြစ်တဲ့ unit view ပေါ့ဗျာနော် unit view ဖြစ်တဲ့ကျွန်တော်က uni qe unit view တွေကိုလည်းယူလိုက်မယ် x ဆိုပြီးတော့ tod ရဲ့ totalview မျိုးစားက unit view uni sorry unique unit view လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒါကဘယ်ကနေယူရမအောင်ဒီ TV ကဘယ်ကိုညွှန်းအောင်အဲ့တော့ကျွန်တော်လောက်ထပ်ပြီးတော့ join ရမယ်ဒီမှာကျွန်တော် right join စ join မယ်ထားလိုက်မယ်နော်အလုပ်လုပ်ရတာပို့လို့ရအောင်လို့ right join message ကိုရှေ့ရတင်ကမ်းလာမှာတင်လာလေနော်အဲ့တော့ဘာကိုယူမှာလဲဆိုတော့ on ဆိုပြီးတော့ကျွန်တော်တို့က join on နောက်ထပ် join ရမယ်ဆိုတော့ဒီအောက်မှာလာ join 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 ဘာနဲ့ join တော့မှာလဲဆိုတော့ headphone မှာကျွန်တော်တို့ထပ် join တော့မယ် TV နဲ့ယူ join ပါလေနော်အဲ့တော့ TV DUDUI tutorial VIWIEWS view tutorial view နဲ့ join မယ်ဒီမှာလာကြည့်လိုက်ရင် tutorial view as ပါနော်အဲ့မှာကျွန်တော်တို့က as tutorial view ကို TV ဖြစ်ယူမယ်လို့ကျွန်တော်ကိုပြောလိုက်မယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်အဖြေမှာလာပြီးတော့ refresh လုပ်ခြင်းအဲ့လိုပြရမယ် static view ကကြတော့48000 blah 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 ဆိုပြီးတော့ unit view က3000 2838တဲ့ static view ကတလောက် unit view ကတလောက်ဒါပေမဲ့အဲ့ဒါတွေအားလုံးကပေါင်းလို့ရတဲ့ရလဒ်တွေမဟုတ်ဘူးမိတ်ဆွေတခြားချင်းချင်း၄သိန်းကျော်တွေပါတွေကတန်မှန်ရလာမယ်ကျွန်တော်ကမဟုတ်ဘူး user တယောက်ဖန်တီးတဲ့ table က tutorial အားလုံးအဲ့တော့မောင်ဒီမှာ user id 8ကဆိုရင်ဖန်တီးခဲ့တဲ့ table ဖန်တီးခဲ့တဲ့တင်ကမ်းစာတွေအများကြီးပဲအဲ့အများကြီးအားလုံးရဲ့ဟိုမှာဒီမှာ id လည်းရှိနေမယ်နော်ကျွန်တော်ဖြောင်းပြန်ပြန်လှုပ်လိုက်အောင်အရင်တင်ကမ်းစာမှာကျွန်တော်အတက်ပြန်ပြောင်းမယ်လားအဲ့တော့ user id 2ကဖန်တီးခဲ့တဲ့created by id2 အဲ့တော့ user id2 ကဖန်တီးခဲ့တဲ့တင်ကမ်းစာရယ်ဆိုရင်20အထိရှိမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်20အထိရှိတယ်အဲ့တန်20လုံးကိုဒီမှာလာကြည့်မယ်ဆိုရင်ဒီကလည်း20အထိရှိမယ်အဲ့20အထိရှိတဲ့ static view တွေအားလုံးရယ်ပေါင်းလို့ရတဲ့ရလဲအပေါ်အားလုံးနော်ပြီးရင်အဲ့လိုပဲ unit view တွေအားလုံးပေါင်းလို့ရတဲ့ရလဲအဲ့တော့ကျွန်တော်လွယ်လွယ်လေးပဲလုပ်နေမှာလို့မအောင်အားလုံးပေါင်းလို့ရတဲ့ရလဲဖြစ်တဲ့ sum နဲ့ပေါ်လိုက်မယ်နော်ပြီးရင်ကျွန်တော်ဒီမှာလည်းအားလုံးပေါင်းလို့ရတဲ့ရလဲဖြစ်တဲ့ sum sum နဲ့ပဲပေါ်လိုက်မယ်အဲ့တော့ refresh လုပ်ပြီးပြန်ကြည့်ကြည့်မယ်ဆိုရင်တော့အားလုံးပေါင်းလို့ရတဲ့ရလဲကိုမဆို why ပေါင်းတော့နေတော့အားလုံးပေါင်းလိုက်ရလိုက်မှာဂရီနဲ့ချီပြီးရတယ်နော်အဲ့တော့အများကြီးရတာပေါ့ဗျာပြောချင်တာနော်
ဒါဒါစုပေါင်းရတဲ့ရလောက်ကျွန်တော်တစ်ချက်ရှိပါတခါလေကျရင်မိတ်ဆွေတို့ဘာဘာရချင်လဲဆိုတော့ဒီက ID ကိုပါကျွန်တော်တို့ရချင်တယ် subject ID ကိုပါကျွန်တော်တို့ဘာကိုတည်နေရပြီလဲ hey tutorial view မှာရှိတယ် tutorial မှာရှိတယ် ID ကို subject ID ကိုတည်နေရပြီ subject ID ကိုတည်ရင်၎င်း subject ID ကိုသုံးပြီးတော့ hey subject တွေတဲ့က name ကိုလှမ်းယူခြင်းတယ်ဒါလွယ်လွယ်လေးပဲကျွန်တော်ကအဲ့ထပ်ပြီး join အောင်နေမှာပေါ့နော်အဲ့တော့ဒီမှာလာပြီးတော့ sub subject. ဆိုပြီးတော့ကျွန်တော်က name subject. name ဆိုပြီးတော့ကျွန်တော်ဘာလို့ယူမလဲ subject subject လို့ယူနိုင်မှာနော်ဟုတ်ပြီနော်အဲဒီမှာနေွားအောင် sorry နေမှာတော့ဒီမှာ variable မဟုတ်တန်ဖိုးလीနော် variable assign လုပ်တဲ့တန်ဖိုးဟုတ်ပြီနော် subject ဖြစ်သွားရင် subject နဲ့အဲဒီ subject ကိုကျွန်တော်ဘာလို့ပြောပေးရမလဲဆိုတော့ဒီမှာလာပြီးတော့ထပ် join ပြီးတော့ပြောပါမယ်ပေါ့နော် join မယ်ဆိုတော့ကျွန်တော်က join tutorial tv ဒီမှာတော့ကျွန်တော် on နဲ့လည်း join လို့ရတယ်နော် on ကျွန်တော်ကြံခဲ့ရတယ်နော်ဘယ်အခြေအနေမှာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ tutorial ရဲ့ဖန်တီးခဲ့တဲ့လူကဟုတ်ပြီနော် tv.tuto tutorial ရဲ့ idea equal ပဲရလဲ tv ရဲ့ id နဲ့ညီမလို့ပြောလိုက်နော်အဲ့ဒါဆိုတော့ပြန်လာမရှိဘူးမှာ refresh လုပ်လိုက်အိုးဘယ်လိုတော့နှိပ်ပြန်တော့ refresh လုပ်လိုက်အ54မှာမှားရတယ်ကျွန်တော်ဘာလို့မှားလဲဆိုတော့ join tutorial ရဲ့ tv နဲ့ join နဲ့ on tuto tutorial ရဲ့ idea tv ရဲ့ဘာဖြစ်ရမလဲကျွန်တော် tutorial view ရဲ့ id နဲ့ညီရမယ်နော် okay that should be all right ဘာလို့မှားလဲဆိုတော့ဒီမှာ tutorial တစ်ချက်ကြည့်ဒီမှာလဲကျွန်တော်က59မှာမှားရတော့ဒီအောက်ဆုံးကိုလာပြအဖြေမထွက်ဘူးဖြစ်နေတယ်နော်အဲဒီကောင်ကိုကျွန်တော်ခဏလေး off ထားမယ်ပြီးကြမှာကျွန်တော်အဖြေကိုရှာမယ်နော်အခုဒီကအရင်ဆုံးကျွန်တော် subject ကိုအရင်ရှာလိုက်မယ် subject name at subject ဆိုပြီးနော်အဲတို့လဲကျွန်တော် join ဆိုပြီးဘာနဲ့ join မလဲဆိုတော့ sub GCT ရ subject တွေပဲဟုတ် app ဆိုပြီးတော့ဘာအနေနဲ့လဲဆိုတော့ SUB အနေနဲ့လို့ကျွန်တော်သုံးမယ်ပြီးမှကျွန်တော်တို့က on ဘယ်အခြေအနေမှာလဲဆိုတော့၎င်း tutorial ရဲ့ .subject subject id ကဟုတ်ပြီနော်ဒီ tutorial မှာရှိတဲ့ subject id ကဘာနဲ့ညီပါလဲဒီက id နဲ့ညီပါအဲ့ဒါဆိုဒီ name ကိုဆွဲထုတ်ပေးမယ်လို့ပြောမယ်နော်အဲ့တော့ equal ကျွန်တော်တို့အခုမှတ်တဲ့ subject. ဆိုပြီးတော့ id နဲ့ညီရင်ကျွန်တော်ဆွဲထုတ်မယ်လို့ပြောမယ်အဲ့ဒါဆိုဒီမှာ refresh လုပ်လိုက်ရင်ကျွန်တော်တို့ကအဖြေက subject id က private key ဖြစ်နေတယ်ဒီက subject id က php ဖြစ်နေတယ်ဒီက subject ကကျတော့ ajax ဖြစ်နေတယ်နော်အားလုံးတော့ okay နေတယ်ကျွန်တော်နောက်တစ်ခုထပ်လုပ်ရမယ်နောက်တစ်ခုကဘာလဲဆိုတော့ဒီမှာကျွန်တော်တို့က ion map ဖန်တီးခဲ့တဲ့တင်ကန်းစာကဘယ်လောက်ရှိရတယ်လဲကျွန်တော်တို့total tutorial ရ8000ရှိရောအားကျွန်တော်တို့ဒီမှာပြန်လာနေတဲ့တန်နော် total tutorial အဲ့တော့ total tutorial ကိုတစ်ချက်ကြည့်ရအောင်ဘာလို့8000ဖြစ်နေလဲလို့အဲ့တော့ count total tutorial ဆိုပြီးတော့ဒီမှာကျွန်တော်တို့က created by 4ပြီးရင်8000 3000ဖြစ်နေနော် ID ကိုကျွန်တော်တို့က3လို့ပြောင်းကြည့်အောင်ဟို checkation လို့ပါတော့လေနော်16000အဲ့တော့ကျွန်တော်တခုမှားနေပြီအဲ့တော့ဒီမှာလာပြီး samtv.view နဲ့ဒီဘက်ကျွန်တော်တို့က sam unit view နဲ့ကိုပေါင်းတယ်ပေါင်းတော့ကျွန်တော်တို့ဘာရရလဲဆိုတော့ static view နဲ့ dynamic view ရတယ်အဲ့ဒါပြင်နာမရှိဘူးကျွန်တော်တို့ကကျွန်တော်ပြင်နာရှိရ tutorial မှာအဲ့လောက်ပမာဏများတဲ့အကြောင်းမရှိဘူးကျွန်တော်80လား40လားပြရမှာနော်အဲ့တော့ရတယ်ပြင်နာမရှိဘူးကျွန်တော်က join မှာဒီတခုကြံနေလို့ကျွန်တော်ဒီမှာလာ join မယ်လို့ပြောထားတယ်နော် on ဆိုပြီးတော့ကျွန်တော်တို့ပမာ join မှာလဲ tutorial ရဲ့ view က tv ဖြစ်ရမယ်ဟုတ်တယ်မလားပြီးတော့အဲ့တော့ tv ကိုကျွန်တော်တို့ဖယ်ရရမှာလဲတစ်ချက်လမ်းပြောပြရမယ်အဲ့တော့ tv. ဆိုပြီးတော့ကျွန်တော် tv ကနေဘာဖြစ်တဲ့ကောင်လဲ tv ရဲ့ id ကဟုတ်ပြီနော် tutorial view ရဲ့ id က sorry tutorial view ရဲ့ id ကဟဲ့ဒီကကျွန်တော်တို့ကဒီ tutorial ရဲ့ id နဲ့ညီရမယ်အဲ့တော့ tuto tutorial.id equal tutorial view ရဲ့ id နဲ့ညီရမယ်လို့ကျွန်တော်တစ်ချက်ပြောလိုက်မယ်စီဗီရမှာပြရမှာတစ်ချက်လာလို့ကြည့်အဲ့ဒါဆိုတော့ကျွန်တော်ပြန်လာမရှိတော့ဒီမှာ10ခုပဲဒီမှာ9ခုပဲဒီမှာ10ခုပဲရှိရကျွန်တော် sorry 20ခု20ခု40ခုပဲရှိရနော်ဒါလေးကျွန်တော်ကြံလာရဲ software ကအဲ့တော့တစ်ချက်တော့တစ်ချက်မှတ်ပေါ့ကျွန်တော်က join နဲ့ on နဲ့ join နဲ့ on နဲ့ဒီမှာ join နဲ့ on နဲ့တို့အစုတူတွဲပြီးမှလေနော်ဆိုတော့မတွဲပြီးတော့ကျွန်တော်ပြန်လာတက်သွားအဲ့တော့ဒီမှာနောက်ထပ်ပြန်လာတစ်ခုက66ဖန်တီးရတင်ကန်းသား40ဆိုကျွန်တော်ကတင်ကန်းသားတစ်ခု20စီပဲဖန်တီးခိုင်းရအဲ့တော့ booster တစ်ခုလည်းမဟုတ်နောက်တစ်ခုပါရှိရမယ်အဲ့တော့66ဖြစ်တဲ့ ID 8ဖန်တီးခဲ့တဲ့ tutorial အားလုံးပေါ်ကြည့်ကြအောင်ကျွန်တော်တို့ကအဲ66ဖြစ်တဲ့ tutorial ဖန်တီးခဲ့တဲ့တင်ကန်းသားကျွန်တော် ID ဖန်တီးခဲ့တဲ့တင်ကန်းသား8ဆိုတော့နော် ID 8နဲ့ဖန်တီးခဲ့တဲ့တင်ကန်းသားကြည့်လိုက်ရင်ဘယ်နှပိုင်းတွေ့ရမလဲဆိုတော့ဒီမှာ10နဲ့တစ်ပိုင်းတွေ့ရတယ်ဟုတ်မလား booster တွေအားလုံးတွေ့ရမယ်ပြီးရင်ကျွန်တော်2ဖန်တီးခဲ့တဲ့တင်ကန်းနောက်ထပ်10နဲ့နောက်တစ်ခုလိုက်ရှာမယ် thing created by မှာ8ဖြစ်တဲ့ကောင်နောက်တစ်ခုဆိုတော့ဒီ demo တွေ assembly 9နေနော်အဲ့တော့8 demo တွေအားလုံးကျွန်တော်ကယူပေးရမှာလေဟုတ်တယ်မလားအခု assembly နဲ့66ကဘာကိုဖန်တီးခဲ့အောင်ဘူစတော့ကိုဖန်တီးခဲ့ရတယ်ကျွန်တော်နှစ်ခုလုံးပြပေးရမယ်ဆိုတော့နှစ်ခုလုံးမပြပေးခဲ့ဘူးအဲ့ဒါလေးကိုကျွန်တော်တော့ပြင်မယ်နော်အဲ့တော့ပြင်လို့မလွယ်ဘူးပြင်လို့မလွယ်ဆိုကျွန်တော်အားလုံးကို join ဖြစ်လိုက်လို့နော်ပြင်လို့လွယ်အောင်ဆိုဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့က where creator 3 is a created by နဲ့မ join မယ်နဲ့ tutorial တော့ created by နဲ့မ join မယ်နဲ့sub subject ရဲ့ကျွန်တော်တို့က
subject id နဲ့ပြရမယ် subject id ကိုကျွန်တော်တို့ unit ဖြစ်သွားမှာလေနော် reference လောက်ကြည့်လိုက် composer တစ်ခုပေါ်လာမယ်ဒီက assembly တစ်ခုပေါ်လာမယ်ချောင်းချောင်းအောင်နော်ဒီမှာကျတော့ကျွန်တော် jape template engine ဒီမှာကျတော့ sass sass ဆိုတော့ sass ဆိုတော့ sass ဆိုတော့ဘောနော်နှစ်မျိုးလုံးအတူတူပဲနော်အဲနာမည်တော့ခေါ်ပေါ်ကိုယ်ရွာတာပေါ့ဟုတ်ပြီးတော့ typing မျိုးစားမှာကိုယ်ရယ်နော် indexin နဲ့ဖန်တာနဲ့ indexin နဲ့မဖန်တာကိုယ်ရယ်ထားလိုက်ပါအဲ့တော့ဒီမှာကျွန်တော် bootstrap ရှိတယ်ချောင်းချောင်းဖန်တီးတာနှစ်မျိုးရှိတယ်ဒီက channel လူတွေက jackie နဲ့ jelly တမျိုးစီပဲလေနော်အဲ့တော့ဒါကတော့ကျွန်တော်တို့က basic SQL နဲ့အလုပ်လုပ်တဲ့နည်းကိုတစ်ချက်တင်ပေးတာနည်းနည်းလေးရှင်းပြမှရှင်းလိမ့်မယ်ကျွန်တော်တို့ထပ်ရှင်းပြဖို့မခက်ခဲဘူးကျွန်တော်တို့ရှင်းပြလို့ရတယ်ဒါပေမဲ့ကျွန်တော် SQL ဘာတွေနဲ့ administrator course မှာသင်ပြပြီးဖြစ်တဲ့ကြောင့်ကျွန်တော်တို့ကဒီမှာလာမတင်ပြတော့ဘူးအဲ့တော့ကျွန်တော်ရဲ့ SQL ဘာတွေကိုတည်တံ့ဝယ်ပြီးလေ့တာပြီးရင်ကျွန်တော်တို့ကဒါဘာလို့လွယ်ရဲကျွန်တော်ကပြောလဲဆိုတော့တကယ်လက်တွေ့လုပ်ငန်းစဉ်မှာကျွန်တော်တို့ဆီကနေပြီးတော့ဟို cracking shine ရေးထားတယ်ဒါကျွန်တော်ရေးရတာပေါ့ gain တစ်ခု gain တစ်ခုတော့ကျွန်တော် backup server ရေးရတယ်နော်အဲ့မှာကျွန်တော် calculation ဘက်မှာဒီ Laravel ကိုသုံးပြီးရေးလိုက်တာပြဿနာနည်းနည်းတက်သွား Laravel ကကျတော့ကျွန်တော် polymorphic relation တို့ allocate relation တို့က data အများကြီးစားရတယ်ဟောချိန်ကြာသွားတယ်အဲ့တော့ကျွန်တော်ကိုယ့်ဘက်ကိုပြန်ရေးရအဲ့ Laravel ရဲ့ SQL ကိုအဲ့ဒါအဲ့ရေးတဲ့အခါမှာကျွန်တော်တို့အခက်အခဲတော်တော်ရှိနေတယ်အဲ့ဒါကျွန်တော်ဆီက cracking shine developer တို့က gain ရေးတာကျွန်တော်ကကျတော့ backend server ရေးရတယ်နှစ်ယောက်เนาะအဲ့တော့သူရေးပြထားသူရေးပေးလိုက်တာကျွန်တော်အဖြေလေးเนาะဒီက DW query plan နဲ့ reset တွေအားလုံးအကြည့်လိုက်ဒီအချိန်လေးနဲ့ကြည့်ရင်ကျွန်တော်ရေးခဲ့တာကလေးကစားတွေအားပဲရှိသေးတယ်နော်အဲ့တော့အမင်းတို့ပို့ပြီးခက်ခက်နေနေခက်ခက်နက်နက်နေနေလောက်တက်ချင်တော့ကျွန်တော်ရဲ့ SQL တင်ကန်းလာကိုသွားယူဝယ်ပြီးလေ့လာကျေးဇူးများဒီမှာ1 for grammar sign code